ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်ချက်ပရာဝန်အောင်ဆုံးအပိုင်းလေးဖြစ်ပါတယ်။ဆိုတော့ရှေ့ပိုင်းမှာတော့ကျွန်တော်ကဒီကျွန်တော်အချာကြီးကျင်လေးရမယ်ပတ်ဝန်းကျင်ရဲ့အပြောင်းလဲဖြစ်နေကိစ္စတွေနဲ့ပတ်သက်ပြီးကျွန်တော်ကဆွေးနွေးကြရတဲ့စာလေးကျွန်တော်ရှိပါတယ်။ဆိုတော့ဒီတစ်ပိုင်းမှာတော့ကျွန်တော်ဒီအဲ့ဒါကိုဆုံးသတ်မှာပေါ့နော်။ဆိုတော့ဟိုတစ
ဘက်ကစဉ်းစားရင်လည်းလူသမားကောင်းတွေဝန်ထမ်းကောင်းတွေရဖို့ခက်တယ်လို့ပဲဝန်ထမ်းတွေဘက်ကစဉ်းစားမယ်ဆိုလို့ကျွန်တော်တို့ကလူရှင်ကောင်းတွေရဖို့သိပြီးတော့ခက်ပါတယ်ဒါပေမဲ့အများစုကထင်ကြတာကလူရှင်အများစုဒုတိယမန်နေဂျာအများစုကယူဆကြတာကဝန်ထမ်းတွေကိုလစာရေးကောင်းကောင်းတွေပြင်မယ်ခန်းစားကောင်းကောင်းပြင်မယ်ဆိုရင်လူတွေကိုကျွန်တော်ထိန်းချုပ်လို့ရမှာလို့ထင်တယ်တကယ်လည်းဒီမှာအဲ့တိုင်းပဲဟုတ်ပါသလားမဟုတ်ပါဘူးအများအားဖြင့်တော့ဘလို့တစ်ခုလုပ်ကြတယ်ဆိုကြတယ်ကျွန်တော်ဒီငွေကြီးရောက်လို့ကြတာတော့မှန်တယ်သို့တော်လည်းငွေချင်းနဲ့ခံစားကုန်တွေတခုတည်းကိုကြည့်ပြီးလုပ်ကြတဲ့ဝန်ထမ်းတွေကြည့်ရတော့ကျွန်တော်တို့ရှိနေတာမဟုတ်ပါဘူး။ဥပမာပြကျွန်တော်ကြည့်စဉ်းစားကြည့်အောင်လက်ရှိရနေလာစားနဲ့ကျွန်တော်မကြည့်နိုင်ဘူးဆိုတော့ခုနေကျွန်တော်တို့ကိုဒေါ်လာ900တော့ပေးမယ်။တကယ်ဟိုတယ်ကြီးမှာတန်ရှင်းသမားလုံမလားလို့မေးရင်မလုံမဲ့လူတွေကအများကြီးပဲ။လုံမဲ့လူတချို့ရှိကောင်းရှိနေတယ်။သို့တော်လည်းမလုံမဲ့လူတွေလည်းအများကြီးရှိ။ဒါကဘာကိုပြောနေတာလဲလို့ဆိုရင်ကျွန်တော်တို့ရဲ့ဝန်ထမ်းတွေဒီအလုပ်လုပ်ကြတဲ့အခါမှာတခြားသောအကြောင်းပြချက်တွေအများကြီးရှိတယ်လာစားနဲ့ခံစားခွင့်ရဖို့ဆိုတာအပြင်တခြားသောအကြောင်းပြချက်တွေတို့ကအများကြီးရှိနေသေးတယ်ဆိုတော့လူတစ်ယောက်ကိုဝန်ထမ်းတစ်ယောက်ကိုလုပ်ငန်းခွင့်မှာမြဲနေအောင်ထိန်းထားဖို့အတွက်အချက်လက်တွေအများကြီးရှိတဲ့အထက်ကမှကျွန်တော်ဒီလာစားနဲ့ခံစားခွင့်ကောင်းကောင်းလေးပေးမယ်ဆိုတော့ချက်ချင်းတော့ထိန်းနိုင်မယ်လို့စဉ်းစားနေတယ်ကျွန်တော်တို့အဲ့ဒါဒီလုပ်ဖြစ်မှာမဟုတ်ဘူးလို့ကျွန်တော်တော့ပြောချင်တာဖြစ်ပါတယ်အဲ့တော့အိတ်ချသမားတွေကဘယ်ရဆစဉ်းစားလဲလို့ကျွန်တော်ဒီအိတ်ချဘက်ကတစ်ခုရှိတယ်ပေါ့နှစ်ပိုင်းပေါ့နော်တစ်ပိုင်းကကျွန်တော်အုံနာတွေဘက်ကပြင်ဆင်ရမယ့်ပိုင်းအများကြီးရှိတယ်တပိုင်းကကျွန်တော်အိချာပိုင်းကိုပြင်ဆင်ရမယ့်ပိုင်းကြီးရှိတယ်။ဆိုတော့ပြောပြရရှိတာကအိုနာရီပိုင်းကကျွန်တော်အိချာတွေဘာမှလုပ်လို့ရချင်မှရလိမ့်မယ်။တိတ်ပြီးတော့ယုံကြည်မှုရလာတဲ့ခါလာတစ်ခုမှတော့ကျွန်တော်အိချာတွေဘက်ကနေပြီးတော့ကျွန်တော်ရဲ့အိုနာကိုဟိုစီယုံလို့ရနိုင်တဲ့အစားမျိုးဖြစ်ကောင်းဖြစ်နိုင်တယ်။သို့တော်လေးပဲအများအားဖြင့်တော့ကျွန်တော်တို့ကအရေးကြီးတာဒီကုတ္တကုလမှုအရေးကြီးပါတယ်။အိချာဒီအိချာတောင်းအောင်အနည်းဆုံးကျွန်တော်ကြည့်နေဖို့လိုတယ်ပေါ့နော်။အဲ့ဒီအိချာကဘာလို့သိနေလဲပြောတော့တစ်ချက်ကကျွန်တော်ဒီတကယ်ကိုပြည့်ပြည့်စုံတဲ့ sophisticated recruitment ပေါ့နော်တကယ်ကိုပြည့်ပြည့်စုံစဉ်းစားထားတဲ့ recruitment strategy တွေ retention strategy ကျွန်တော်မရှိဘူးလို့ရတယ်။ဆိုလိုချင်တာကဝန်ထမ်းလိုတယ်ဆိုကျွန်တော်တို့ဆရာကြီးတော်တော်နှုတ်နဲ့အများကြီးပြောပါတယ်။ကျွန်တော်အချက်အလက်မှာအများစုပေါ့နော်။တော်ရဲလူတွေအများကြီးပါ။သို့တော်လည်းအများစုနေနေကြုံနေရတဲ့ပြဿနာကဘာလဲဆိုတော့ vacancy တခုပေါ်လာပြီးဝန်ထမ်းလိုလာပြီးတော့ဆိုတော့မှကျွန်တော်ဒီထပ်ထပ်ပြီးဝန်ထမ်းခေါ်တဲ့အချင်းကျွန်တော်မှရှိတယ်။အဲ့တော့ဘာဖြစ်လဲဆိုအချိန်အများကြီးပေးရတယ်ကျွန်တော်မှပြင်ဆင်ထားတဲ့ဥစ္စာတွေမရှိဘူး။ဆိုဆရာကြီးကသူအနေနဲ့ပြောပါတယ်ခင်ဗျားတို့အိချာကြီး passive recruitment ကိုမလုပ်ဘဲနဲ့ active recruitment လုပ်ကြပါဘူးသူအနေနဲ့ဆုံးမပါတယ်ကျွန်တော်တို့ဆိုလိုချင်တာကတော့ဟိုဘုံမစကားကျွန်တော်ရှိတယ်ပေါ့နော်ဟွာပြုကန်ဒီမှာကျွန်တော်ဟွာရှာရဲဆိုဥစ္စာမျိုးပေါ့နော်ဟိုအင်တာတက်ကန်ဒီမှာအင်တာရှာရဲဆိုဥစ္စာမျိုးပေါ့နော်အလားတူဝန်ထမ်းလိုတော့မှကျွန်တော်ဝန်ထမ်းရှာဆိုဥစ္စာမျိုးပါတကယ်တော့တကယ်ဝန်ထမ်းကောင်းရောက်ဖို့ကျွန်တော်ခက်နိုင်တယ်အများကြီးတော့ဖြစ်နိုင်ရင်ကျွန်တော်အစောကြီးကလေးကဝန်ထမ်းခေါ်ရတဲ့ပတ်သက်တဲ့ကျွန်တော်ဆွတ်ကြည့်ပြီးချရမယ်ဘလူနီယာမျိုးတွေမှာခေါ်မလဲဘလူဟာမျိုးတွေကျွန်တော်အသုံးပြုပြီးခေါ်မလဲဘလူပုံစံမျိုးတွေကျွန်တော်ခေါ်မလဲဒါတွေကိုကြိုတင်မြင်ရတယ်အများကြီးရှိမယ်ဘာကြောင့်လဲဆိုတော့ HR ရဲ့ function တွေထဲမှာအယူဆတွေတော့ကိုယ်လွယ်နိုင်တာဒါရှိကောင်းရှိနိုင်ပါတယ်သို့တော်လည်းပဲ HR ရဲ့ function တွေအများကြီးရှိတဲ့ထဲမှာအရင်ဆုံးဆောက်လုပ်ရလို့ပါ recruitment selection မှာအဲ့ဒီနေရာမှာအားနည်းသွားပြီဆိုတော့လည်းတည်ရပါတယ်ကျွန်တော်နောက်မှလည်းပြင်လို့မပြီးနိုင်တော့ဘူးနော်ကျွန်တော်မှာစကားမရှိပါနဲ့အိမ်နမှုဖျားဒီစိတ်မရင်ဆိုသူတော့ရှိတယ်အိမ်တော်ပြုတဲ့အခါမှာကျွန်တော်ဒီကိုအိမ်တော်ကအရွေးမှားတော့တယ်တစ်သလုံးပြင်လို့ဘုံမပြီးနိုင်ဘူးအလားတူကျွန်တော်ဝန်ထမ်းခန့်တဲ့အခါမှာလည်းဝန်ထမ်းဆိုတော့လူကနားလဲလို့ရတယ်လို့ပြောလို့ရတော့လည်းပဲသူ့ကိုလူကနားလဲလို့ရတဲ့ကာလမရောက်ခင်ကာလမှာမိမျိုးစုံကျွန်တော်တို့ကြိုးစားလို့ဆိုရင်ကော့စီရမ်းများတယ်အချိန်အများကြီးပြည့်တဲ့အားနည်းချက်တွေကျွန်တော်တို့အများကြီးတွေ့ရတယ်ဆိုတော့အဲ့ဒါမျိုးတွေဖြစ်ဖို့အတွက်ကျွန်တော်ဒီ recruitment strategy အများကြီးရှိမှုလို့လည်းအလားတူ retention strategy ဆွဲရမယ်ကျွန်တော်တို့ကိုယ်တိုင်ရောအလုပ်ခွင်ထဲမှာလာကြကောင်းကောင်းရမယ်အဲ့လိုမဆက်နေမှုလို့စဉ်းစားလာလို့မင်းစင်နာပါဘူးသူပြကျွန်တော်အချမ်းမာလေးပို့တော့စိုးသေးတယ်ပညာတက်လာရင်ကျွန်တော်ဒီပတ်စံပြုလို့အလုံးကြတဲ့ပုံစံမျိုးတွေမရှိကြတော့ဘူးဆိုတော့ဒီလူတွေထိန်းထားဖို့ကတာမန်လားစာလေးပြည်လို့ဆိုနေကျွန်တော်တို့မရနိုင်တော့ဘူးနောက်တစ်ချက်ကသူတို့စဉ်းစားတဲ့ပုံစံနားလည်ဖို့လိုတော့ human behavior ပေါ့နော်ကျွန်တော်လူတွေဘယ်လိုစဉ်းစားတတ်ကြသလဲကျွန်တော်လူတွေဘယ်လိုတွေးတော့ကြလဲဘယ်လိုဖြစ်ခေါ်ကြလဲဘယ်လိုယူဆရှိကြလဲဒါတွေကိုသိအောင်လုပ်ဖို့လည်းကျွန်တော်တို့အများကြီးတို့ပါတယ်